လက်ပြီးအစီအစဉ်ရ FWBC အလုပ်သမားသမဂ္ဂမှတာဝန်ခံပုဂ္ဂိုလ်မဟာနီထွန်းအပ်ကြပါရှင်ရင်းလုံးညီလာခံ Federal ပြည်အောင်စုဆိုတဲ့ခေါင်းစဉ်ကို FWS UBC ရဲ့ကိုစားမြန်မာပြည်ကမြန်မာပြည်သူဖြစ်တဲ့ကျွန်မဖန်နီလီထွန်းအတင်းကျပ်တင်ပြပါမယ်ရှင်2016နှစ်ကုန်ပိုင်းမှာနိုင်ငံတော်တိုင်ပင်ခံဒေါ်အောင်ဆန်းစုကြည်ဦးဆောင်ပြီး27ရာစုနှစ်ပြည်လုံးညီလာခံကိုကျင်းပခဲ့ရမှာမြန်မာတက်မလို့မှတော့တော့တိုင်းလာနေတဲ့ကိုင်ဒေါ်လာရေးဖွဲ့အစည်းတည်တည်မှာခေါင်းဆောင်ပိုင်းများအခြားသောနိုင်ငံရေးဖွဲ့အစည်းများလူမှုအခြေပြုဖွဲ့အစည်းများမှရွေးချယ်ခံရသည်များတက်ရောက်ဆွေးနွေးခဲ့ကြပြီးအဆင်မပြေမှုအနေနဲ့မှအဆင်မပြေမှုအနေနဲ့မှအနာဂတ်မြန်မာနိုင်ငံရင်းချမ်းရေးအတွက်မျှော်လင့်ချက်များကိုကိုယ်စီဖြင့်တဆင့်သောအနေထားဖြင့်ပြီးဆုံးခဲ့ရပါတယ်။ရင်းများမချခင်မှာပဲတိုင်းသားနေပြည်တော်မှာလက်နက်ကြီးနဲ့တရားချပြီးစစ်ပြေးဒုက္ခတွေထုတ်ပြောဆိုလို့ရှိရင်နေဆက်ဖြတ်ချုပ်ပြီးတော့ခြားနိုင်ငံမှာခိုးလွှမ်းရတဲ့အခြေအနေတွေရောက်ခဲ့ပါတယ်။အဲ့ဒီဟာကိုတောင်မရှိပြီခင်ဗျာ။အခုဒီမှာအခုခန်းသားကတက်ရောက်နေကြတဲ့နေရာအလုံးလေးသိရှိပြီးပါလိမ့်မယ်ရှင်။အဲ့လိုတိုက်ကြည့်ရမယ့်အေဂျင့်တိုက်ပွဲတွင်းမှာလည်းနှစ်ဖက်စလုံးကအကြဆုံးများပြီးတော့ပြည့်နေပြီးသူတို့တက်ပြီးခဲ့ရတယ်။ကျမတို့ပါဝင်အားလုံးကသိရှိပြီးဖြစ်ပါတယ်။ဘာမှမကြောက်လိုက်တဲ့အချိန်မှာကျမတို့အခုအချိန်ဟိုမင်းနဲ့ဟိုလုံခဲ့တဲ့အချိန်များစပီးပြောရမယ်ဆိုလို့ရှိရင်ကျမတို့အမိမမာဒီဟာလုံခဲ့တဲ့အချိန်ကကိုလိုနီစနစ်အောင်တပံဖက်ဆစ်စနစ်အောင်အမျိုးမျိုးသောဂျန်ယာတွေနဲ့ရုံးခံရင်လွတ်လပ်ရရခဲ့ပါတယ်။ဘာမှမကြခဲ့တဲ့အချိန်ပြည်ရင်းစစ်အခုလက်ရှိတပောင်းမှာပေါ့နော်အကြဆုံးကျမတို့နိုင်ငံဟာစံချင်တင်ပြီးတော့အကြဆုံးပြည်ရင်းစစ်လက်ရှိဖြစ်ပေါ်နေစေဖြစ်ပါတယ်အဲ့ဒီဟာလေဒီအချိန်ကြီးဟာအလွန်ပဲဝမ်းနည်းစရာကောင်းပဲဆိုတော့အလုံးသိရှိဖြစ်ပါလိမ့်မယ်ရှင်အဲ့ဒီအချိန်ကြီးကနေပြီးတော့ဒီလိုမျိုးခံစားရမယ်ဆိုတော့ကျွန်မအပါအဝင် FWBC ဖွဲ့စည်းနေတဲ့၎င်းမြန်မာနိုင်ငံသားတဦးနေတဲ့၎င်းကမ္ဘာဂျွာတဦးနေတဲ့၎င်းကျွန်တော်စိတ်ချမ်းမြေ့ခဲ့ရပါဘူးကျမတို့မြတ်စွာဘုရားရဲ့အဆုံးအမအားဖြင့်အခြားသောဘာသာတရားရဲ့တိတိရဲ့တရားတွေမှာအင်အားကြီးသူကအင်အားငယ်သူကိုအနိုင်မကျင့်ဖို့ဆုံးဖြတ်ထားဆုံးမထားသူကဘာမှလည်းစစ်လက်နဲ့အာဟုပြီးအနိုင်မကျင့်အောင်တတ်မှတ်ချက်ပြီးချထားတာရှိပါတယ်။ဆိုလိုချင်တာကတော့တစ်ဖက်စံလုံးအပြစ်ခတ်ရဲ့ဆေးရည်အတွက်အင်အားကြီးမားတဲ့မြန်မာတပ်မတော်ကသဘောထားကြီးကြီးနဲ့စတင်ဦးဆောင်ပြီးတော့ပြည့်ရက်ပြီးဆွေးနွေးပွဲတွေကိုရွေးချယ်ခံအစိုးရရဲ့တာဝန်ရှိသူများအခြားသောငြိမ်းချမ်းရေးလူလားသောအခြားသောနေရာတွေလာသူများဥပဒေကျွမ်းကျင်ဥပဒေပိုင်းဆိုင်ရာကျွမ်းကျင်သူများဒီမှာငင်းချင်းလေးကမ္ဘာနိုင်ငံရဲ့ခင်းချင်းမှာကျွမ်းကျင်သူများနဲ့တိုင်ရင်ညှိနှိုင်းပြီးဖြေရှာဖို့အတွက်အလုံးကိုရည်ကြီးပါတယ်ရှင်အကြံပေးကြတာအချက်ရှိပါတယ်1980နှစ်ပိုင်းပါလက်စတိုင်းနဲ့အစ္စရေးနိုင်ငံအပြစ်ခတ်ရစေအတွက်ပြုလုပ်ခဲ့တဲ့ဒေးဗစ်ကန်သဘောတူညီချက်အသေးစိတ်အချိန်လေးလေလာပြီးတော့အနည်းဆက်ဆုံးနဲ့ဖြစ်တဲ့အတွက်အားလုံးသဘောတူညီနိုင်ဖို့ဆွေးနွေးကြဖို့ယခုချက်ချင်းအကောင့်ထဲပေါ်ဆောင်ပေးနိုင်ရင်နောက်ထပ်ဒီမှာပြည့်အတွက်အလုံးနောက်ပါလေခြေလက်တစ်ခုဖြစ်မယ်ကျွန်တော်အနေနဲ့ယုံကြည်ပါတယ်ကျွန်မအခုကျွန်တော်တို့ FWBC နေနဲ့တောင်းဆိုချင်တာကတော့ယခုမချခင်ပြန်လည်ကျင်းပမယ်ဒုတိယအကြိမ်ပင်လုံညီနာခံမှာအကြိမ်နဲ့အလုံးပေါ်တော့ဟိုဘက်ကိုတင်ပါတော့အခြေအနေလည်းညံ့တတ်တာဆွေးနွေးကြပြီးတော့အချက်အနေနဲ့ကျွန်တော်ပြောရမယ်နော်တစ်ချက်27ရာဆိုပြင်လုံးညီလာခံဒုတိယကြိမ်ဆွေးနွေးရက်28ရက်2လ2019မှာဆွေးနွေးပွဲပြီးတဲ့ရက်အထိမြင်းသီးလက်နက်ကင်ဖွဲ့အစည်းများမှာဆို
ချက်ချင်းအပြည့်အခက်ရစင်းပြီဘူးနှစ်စည်ရေးအသုံးစည်းများလျှော့ပြီးအနာဂတ်ဘဝမြန်မာပြည်သူပြည်သားများအတွက်နေဆက်ဒီလာနေချိုရေးပညာရေးကျန်းမာရေးအဆရှိရဲ့ပြန်လဲတိုးတက်တိုင်းပြည်ပြည်ထောင်လေတီချောင်ရေးအတွက်တိုးတက်စေဖို့အတွက်ပူးပေါင်းဆောင်ရွက်ဖို့နည်းလမ်းများရှာချန်ပြီးတော့အစည်းအဝေးတွေကိုတုံးဆွဲဖို့အတွက်ကျွန်တော်ဆွေးနွေးဈေးချင်ပါတယ်ပြည်သူများမှရွေးချယ်တောင်းပေးထားတဲ့အရသာဆိုးရလက်အောက်ကိုဝင်ကြီးဌာနတုံးကိုအမြန်ဆုံးပြန်လည်လွှဲပြောင်းလို့တောင်းပေးရဖို့လေတောင်းဆိုချင်ပါတယ်။တနာတနာကြတော့တရားဥပဒေစိုးမိုးမှုဖြစ်ပေါ်ရေးအတွက်ပူးပေါင်းဆောင်ရွက်ကြပါ။ဒီမိုကရေစီနီးမကျဖက်ဒရယ်နီးစနစ်နဲ့ဆန့်ကျင်တဲ့လုံးဝဆန့်ကျင်နေတဲ့2008နာဂစ်ချေကဥပဒေကိုပယ်ချက်ပြီးအမြန်ဆုံးပြန်လည်အသစ်လေးဆွဲပြီးပါတို့မှာကျွန်တော်တို့ပြည်သူလူထုအများစုမျှော်မှန်းထားတဲ့စစ်မှန်တဲ့ဒီမိုကရေစီကြီးချတဲ့တည်ငြိမ်အေဂျင့်သောဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်လာမယ်လို့မလွဲဧကန်ဖြစ်ရမယ်လို့ယုံကြည်ပါတယ် SWBC ဖွဲ့သားများအားလုံးကိုစားနဲ့ကျွန်တော်ယုံကြည်ပါတယ်ရှင်နောက်တစ်ခုကကျွန်တော်အခုဖြစ်ပေါ်နေတဲ့လက်ရှိလက်တော်ဖြစ်ပေါ်နေတဲ့ကျွန်တော်တို့နိုင်ငံပြည်ရင်းရဲ့မလုံခြုံမှုပြီးခဲ့တဲ့ရက်ပိုင်းတလပိုင်း28ရက်နေ့မှာဖြစ်ခဲ့တဲ့လေးစိတ်မှာအခြေခံဥပဒေအခြေခံဥပဒေကိုပြင်ဆင်ရေးဆွဲဖို့ရာအတွက်ကိုဥပဒေပညာရှင်ဦးကိုညီကိုလူပြင်းဝင်းရှင်မှာလှုပ်ရှားတာချက်ဒီပြရုပ်ဟာဆိုလို့ရှိရင်မြန်မာနိုင်ငံပြည်သူလူထုအနေနဲ့လုံးဝဒါငြိမ်းချမ်းမှုမရှိသေးဘူးလုံခြုံမှုအသက်အဝတ်စီးဆင်းလုံခြုံမှုမရှိသေးဘူးဆိုတော့သိနိုင်ပါတယ်အဲ့ဒီအတွက်ကိုအဲ့တော့ထို့နည်းတူကျွန်မရဲ့ကိုယ်ပိုင် Facebook ဆောင်တဲ့နာမည်အရမ်းပေါ်ပြလေးရှိတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့လုံခြုံရေးနဲ့ကျွန်တော်ထူးမဲဆိုရင်ပုံမှန်မိပါတယ်။အဲ့တက်ကိုအားလုံးလည်းယူဆိုင်စီစဉ်ပါရရှင်။ကျွန်တော်ညီလုံးချုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်နိုင်ကျွန်တော်ရဲ့လူလူကောင်းဆောင်နိုင်ငံတော်တိုင်ပင်ခဲ့ဦးဒေါ်အောင်ဆန်းစုကြည်နဲ့တမနာကြီးညာစစ်ထက်နေတဲ့မှာနိုင်ငံတော်ပြန်လဲထူထောင်ရေးအတွက်တောင်းယူထားသောရေးကြီးသောပုဂ္ဂိုလ်များကျွန်တော်တို့တိုင်းရင်းသားသွေးချင်းညီကောင်တော်များအားလုံးစိတ်ချမ်းသာခြင်းပွေးကြပါစေပြည့်စုံပါစေလို့လည်းဆုတောင်းပါတယ်။အဲ့ဒီအပြင်ကျွန်တော်ကျမနည်းနည်း slogan လေးတစ်ခုတိုင်နေပါတယ်ရှင်။အကြိမ်များသဘောတူမယ်ဆိုလို့ရှင်။ like ပြောများ။ဒီချက်ပြည့်ရပါသေးရ။27ရာစုပင်လုံညီလာခံမုတ်ချအောင်ရမည်။အောင်မယ်လို့ထင်ပါလားရှင်။27ရာစုပင်လုံညီလာခံမုတ်ချအောင်ရမည်။27ရာစုပင်လုံညီလာခံမုတ်ချအောင်ရမည်။ Okay, ကျေးဇူးတင်ပါတယ်ရှင်။FWBC လောကဘာသမကမှာမနက်ရင်တည်းပြောသွားပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ယခုဆက်လက်ပြီးရှမ်းတိုင်းရင်းသားနာဆိုင်လျာဟောပြောပေးရန်စေဘတော်ကြောက်ရောက်ပြပါရန်ဖိတ်ကြားပါသည်။မင်္ဂလာပါ။အခုလိုတမိုင်းဝင်ည90ညပြောက်ပြီးတော့ဆုနေအခါနာကိုတက်ရောက်လာကြတဲ့တဘာတိများအဖွဲ့အစည်းများခေါင်းဆောင်များကိုယ်စားလှယ်များဂျပန်ရောက်ဒီတော်စုတိုင်းသားပွားမြေပုံနာများအလုံးကိုကျွန်တော်တို့ရှမ်းပြည်တိုင်းသားလူမျိုးများအဖွဲ့အစည်း SSNG ကိုစားတက်ရောက်ဆွေးနွေးပြောဆိုခွင့်ရရှိတဲ့အတွက်ကျေးဇူးတင်ရှိပါကြောင်းကြေညာလိုပါတယ်ဒီတော်စုနဲ့ဖြစ်ပေါ်လာပုံလေးကိုအကျဉ်းပြောရမယ်ဆိုရင်ပင်လုံစာချုပ်အနေနဲ့စာပြေပြောရမယ်တိုင်းဒါကကစီယုံညမှုအတွန်းရှင်းစွာခံရကြောင်ပြတတ်တဲ့အနေနဲ့1949ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ပြီးတော့ရှမ်းပြည်နယ်ပြည်လုံးကပြည်လုံးမြို့ကလေး၌ပြည်လုံးစာချုပ်ကိုတိုင်းဒါစကားတွေနဲ့ကိုချုပ်တွေကတမန်ရေးထုတ်ခဲ့ကြပါတယ်လွန်ခဲ့တဲ့နှစ်90ကကျွန်တော်တို့ရှမ်းပြည်နယ်ပြည်လုံးမြို့တမိုင်းဝင်ပြည်လုံးစာချုပ်ချုပ်ဆိုနိုင်ခဲ့တဲ့အတွက်ဒီကနေ့လိုပြီးတော့စုမြန်မာနိုင်ငံဆိုတာပေါ်လာရချင်းဖြစ်ပါလေမြန်မာနိုင်ငံမှာဖေဖော်ဝါရီလ12ရက်ဒီတော်စုနှစ်ရောက်တိုင်းပြည်တော်စုစိတ်တပင်လုံစိတ်တလို့ရေမူရပြောကြရေးကြပုံနဲ့တကယ်အမြင့်တရားဖြစ်တဲ့ပင်လုံစာချုပ်ပင်လုံတဘောတူညီချက်ပင်လုံစိတ်တကိုလေးလေးနက်နက်ခွဲခွဲခြားခြားတီးဖို့လိုပါလေပင်လုံစိတ်တရဲ့တကယ်အမြင့်တရားပင်လုံစာချုပ်ပင်လုံတဘောတူညီချက်အတိုင်းတော်မျိုးများပြည့်တန်
ဒီလူရင်းနဲ့ကိုကျမဖန်ဒီရရရရှိရကတိကဝတ်ပြဖြစ်တယ်ဒီကတိကဝတ်ပြဟာဒီကနေ့ချင်းကြီးကိုပဲခါပြည်ရဆက်ဖြစ်ပါလေအတိတ်ကတမိုင်းเจ้าကိုပြန်လဲဖို့တုတ်တာမဟုတ်ပေမဲ့အမှန်တကယ်ချက်တောင်းလာခဲ့ကြတဲ့တမိုင်းเจ้าအမှန်ကိုတော့တိပုတ်လို့ရတယ်ဒီရှိနာလေထာမလေဒီခန်းစာလေအနာကတိဆောင်နဲ့ထက်တွေပြီးတော့စွတ်တင်နဲ့ဒီတွင်ရင်းချမ်းရေးပါမယ်ပါရင်ကိုရင်နိုင်မှာဖြစ်ပါတယ်အတိတ်တမိုင်းเจ้าခြုံငုံခြုံငုံပြီးတော့ပြောရမယ်ဆိုရင်လက်ရှိမြန်မာနိုင်ငံတော်မြန်မာနိုင်ငံတော်အဝိုင်းအဝန်းတွင်တို့စတင်ဝင်ရောက်အခြေကျနေထိုင်ခဲ့စဉ်အချိန်ကစပြီးတော့စကောရာစုအင်္ဂလိပ်လက်အောက်လွန်မြောက်တဲ့အာနာပိုင်တူတဲအောက်တွင်မြန်မာနိုင်ငံတော်အနေဖြင့်တစီတယုံတစုတစီတဲ့နေလိုက်လာနေထိုင်လာခဲ့ခြင်းမဟုတ်ဘူးကချင်ကရကရင်ချင်းမွန်ပမာရခိုင်ရှမ်းစတဲ့တိုင်းသားများပြည်ရှင်းနေပေါင်းထောင်ချီ၏ပတိယာစာခေအိုးဆိုးစင်ကလာတဲ့ကကိုပရင်မင်းစောပွားများကူပွားများစောဖြာများစောကေများတောင်ရံပိုင်အမြန်ဒီကိုနာကိုဟောရွှေသားလွယ်ငွေသားလွယ်ချီချီဆောင်ရွှေချီဆောင်စသည်အယောင်ဆောင်ညူညူကိုပန်ကြတဲ့ခွင်အဖွဲအစကိုပိုင်နေမြေများအပြည့်ချီချာလွတ်လောက်စွာနေထိုင်တီချာနေထိုင်ရဌာနတိုင်းသားများချီချာတယ်လူမျိုးစုအလိုက်ချီချာနေထိုင်လာတဲ့တမိုင်းတွေအချက်လက်ဖြစ်တယ်ပြီးတော့စုကိုချောင်းဆန်းမြေတိုင်းသာတောင်ခေါဆောင်တို့မှအမျော်မြင်ကြီးစွာဖြင့်တက်ဆိုင်ရာပြည်တော်စုအတီးကြီးကိုကိုစားပြုတ်ကတန်းသူရည်သူအခွင့်ရေးရှိသောပြည်တော်စုကြီးကိုတည်ဆောက်ဖို့တိုင်းသားများကအင်္ဂလိပ်ကိုလိုနီလက်အောက်တပြိုင်တည်းအခုတကွလွတ်လပ်ရေးရည်ရွယ်သွားရမယ်အမျိုးသားတန်းသူရည်သူဖက်တိုရီပြည်တော်စုတည်ဆောက်ရေးပြင်ဖြစ်ကြောင်းကိုပြောပြပါမယ်ဒီချို့ဟာပြည်လုံးစားချို့ရဲ့အနှစ်သာရဖြစ်ဘုလားရဲ့နဲ့အတူပြည်ရင်းစစ်ကြီးပါကြောင့်ရှင်များတယ်တိုင်းသားပြည်ပါအတွက်တိုက်နေကြတာလဲဆိုတော့လေတီးဖို့လိုပါတယ်တိုင်းသားပြည်တိုက်နေတာကဒုတန်းစားပြည်လောင်မဟုတ်ပါဘူးဒူးချင်းအခွင့်ရင်းမရလို့လည်းမဟုတ်ပါဘူးစီပွားရေးမဖွံ့ဖြိုးလို့နှက်နေတာလည်းမဟုတ်ပါဘူးတိုင်းသားပြည်တိုက်နေတာကအမျိုးသားတန်းတူရရှိရေးဘူပိုင်ပြတန်းခွင့်ရရှိရေးလူအခွင့်အရေးနဲ့ဒီမိုကရေစီအပြည့်အဝထပ်တွေပြည်တော်စုကိုတည်ဆောက်ဖို့အတွက်ဖြစ်တယ်။စီရေးဟာနိုင်ငံရေးအဖြစ်အမြင့်ဆုံးဖြည့်ရှင်မှုဖြစ်ပြီးနိုင်ငံရေးမိလားအရာဖြည့်ရှင်ခွင့်မရတဲ့အခါမှာစီရေးကိုပုံကိုဆောက်ပြီးဖြည့်ရှင်ကြိုးပမ်းလာရခြင်းနဲ့ဖြစ်ပါတယ်။စစ်တပ်ကမှန်သမျှလူဆိုးလူမိုက်အကြမ်းဖက်တယ်လို့တမလို့မရပါဘူး။ဒီနိုင်ငံစစ်လားတော်လန်တဲ့စစ်လားကျူးကျော်တဲ့စစ်လားခုကံဒုနန္ဒဆလာတာဝေကိုတရှိနားလည်မှာတာစစ်မှန်တဲ့ရင်းချားရေးလမ်းကြောင်းကိုတောင်းနိုင်မှာဖြစ်ပါတယ်။တနင်္ဂနွေလုံးဒီခါတိုက်ခိုက်မှုရင်းချားရေးအန်စီအယ်စာချုပ်ကိုတိုင်းတော်လည်းနဲ့တာဖွဲ့ရှိတဲ့အမြန်အစိုးရလက်မှတ်ရေးထိုးဖို့15ဖွဲ့ကလန်းချက်တွေနဲ့တိုင်းတော်လည်းနဲ့တာဖွဲ့ရှိဖွဲ့နဲ့လက်မှတ်ရေးထိုးနိုင်ခဲ့တာဖြစ်ပါတယ်။တနင်္ဂနွေလုံးကြိုးပြီးတော့အလုံးဝင်ရောက်မပါဝင်နိုင်အောင်ဒေါဆူရင်းချရေးညီလာခံ27ပြည်လုံးပထမအကြိမ်ညီလာခံမှာလည်းအလုံးပါဝင်နိုင်ခွင့်မရတဲ့အတွက်ညီလာခံချင်းလာမည်စမ်းမှာတမန်တော်ကထိုးစစ်စားခဲ့ပါလေမိတဲဆွေအပါဝင်ပฏิပက္ခပါဝင်နေတဲ့အဖွဲ့အစည်းအလုံးကိုရင်းချရေးဖြင့်ပါဝင်ခွင့်မရဘဲပြင်းထန်သားမည်ဆိုရင်တနင်္ဂနွေလုံးချုံချုံတော့ခိုင်မာတဲ့ရင်းချရေးမဖြစ်ကြောင်းအာဖရိကအပြင်ကူကံပူပြောင်းမှုဖြစ်တဲ့အရေးပါတဲ့ပုဂ္ဂိုလ်ဖြစ်တဲ့ဒီကရတာပြောခဲ့ပါမယ်။လက်ရှိအမျိုးတရားစုအစိုးရရပ်သားဟာလည်းတိုင်းဒေသတွေပေါ်ပေါ်ထိုးစစ်ဆင်မှုအပေါ်တလုံးတပါမှပြောသူဟန်တာချင်းမရှိပဲရင်ကိုနှုတ်ပိတ်နေခြင်းအလုံးထူးခြားပြီးဒီပင်ငင်းချမ်းရဲ့အတွက်ပုံမှန်နားဝေးစီပါပဲ။ဒီထိုးစစ်တွေကြောင့်မြန်မာစစ်တပ်က27ရာစုပြည်လုံးစာချုပ်ကိုအလုံးရှိဘူးထပ်တွေပြီးတော့စုတည်ဆောင်ရေးကိုမလိုလားဘူးဆိုတာကိုမြင်လာပါတယ်။တရားဥပဒေဥပဒေတက်လိုက်တာလည်း2008ဥပဒေကိုအထူးခံဘူးလို့ပြတ်လိုက်ပါလေ။2015ရွေးကောက်ပွဲနဲ့ရွေးကောက်ပွဲမှာမဲဆန္ဒရှင်ပြည်သူများရဲ့ရွေးလင်းချက်များနဲ့
ကန်ကြီးတဲ့ရွေးကောက်ပွဲဖြစ်တဲ့ရွေးကောက်ပွဲမှာလည်းလူထုပါဝင်ဖြစ်တဲ့အမျိုးသားဒီမိုကရေစီရဲ့ပွဲချုပ်အမြောက်ဒီပါတီအပြတ်အတတောင်ကျိုကမ်းပြအနားရရှိခဲ့ပြီးလွတ်တော်နေရာစလုံးမှာအများစုကိုရရှိတဲ့အပြင်အစိုးရအဖွဲ့ကိုလည်းကူဆော်ဖွဲ့စည်းနိုင်ခဲ့တယ်။အမြောက်ဒီဟာပါတီအတွင်းမှာလည်းအစိုးရဖွဲ့စည်းကိုထိကျုံနိုင်ပေမဲ့တိတာထင်ရှားတဲ့တိုးတက်မှုအနည်းငယ်ပြုလုပ်ထားနိုင်တယ်အပြင်မှာတရားဥပဒေစိုးမိုးရေးဖွဲ့စည်းပုံပြင်ဆင်ရေးပြည်တွင်းငင်းချရေးနဲ့ဒီသုံးချက်ကအလုံးမဖြစ်ဘူးစစ်တမ်းနဲ့အဘေးအလူများကတာလေးပြုပြုလုပ်တဲ့အမျိုးဒီပါတီရဲ့နိုင်ငံအုပ်ချုပ်တဲ့နိုင်ငံရေးပေါ် policy ဟာတိုင်းသားပြည်နဲ့အမျိုးသားရင်းငင်းချစစ်ရေးကိုအလောင်းဝေးစီမှာဖြစ်ပြီးပြည်တွင်းစစ်ကိုပုံမတော်အောင်စီပါလေ2008ဖွဲ့စည်းပုံအရကာလုံဒီအစိုးရတော်လုံးရဲ့အချက်မှာအပေါ်ရတက်မှာရှိနေပြီးဒေါ်အောင်ဆောင်စုကြည်ဦးဆောင်တဲ့ဖို့အစိုးရဖွဲ့တည်လဲစစ်တပ်ကိုမထိန်နိုင်ဖွဲ့စည်းပုံကိုလည်းမပြင်နိုင်ငင်းချမ်းရေးကိုလည်းမခေါ်ဆောင်နိုင်တာတွေ့ရပါပဲတပ်မတော်ကလည်း2008ဖွဲ့စည်းပုံကိုအကာအကွယ်ယူပြီးတပ်မတော်ကမှတိုင်းသားဒေသတွေပေါ်ကျူးရောက်ထိုးစစ်ဆင်ပြီးတပ်စခန်းတွေတိမ်းညနေတွေချက်ပြီးအကြက်ကလက်နက်ချမိလားအတိုင်းဆက်ကောင်းနေတယ်မြင်ရတယ်ဒီကုန်းချုပ်ပြောလိုတာကတမျိုးသားလုံးတင့်မြတ်ရေးအတွက်တမတော်မှာထိုးစစ်စင်နာကိုချက်ချင်းရပ်ပြီး2008ဖွဲ့စည်းပုံကိုပြင်ဆင်ခွင့်ပေးဖို့တောင်းဆိုပါတယ်ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်ကြီးပေါ်ပေါက်လာဖို့အတွက်ပြည်ထောင်စုအပြင်မှာမိတင်းနေထိုင်ကြတဲ့ပြည်ထောင်စုကတိုင်းဒေသကြီးအုပ်များကိုလည်းတောင်းရှိပါတယ်ဒါကြောင့်ကျွန်တော်တို့ဒီဆောင်ကိုဒီဆောင်လို့တဲ့ပြည်တော်စုခရီးစဉ်ဟာဒီကနေ့ဒီကချင်းကြီးမပြီးဆုံးသေးပါဘူးစစ်မှန်တဲ့ factory ပြည်တော်စုနိုင်ငံတော်ကိုပေါ့တိတရအောင်ဆက်လက်ကြိုးပမ်းကြပါစို့လို့တိုက်တွန်းရင်းလို့ဆိုအပ်ပါတယ်ဟောချပေးတော့ရှမ်းပိုင်းတမဥဆိုင်လင်းအောင်အထူးကျေးဇူးတင်ပါတယ်ဒီကုဆက်ရပြီးဥတန်းရှိ UMCAR ဖိတ်ကြားပါပြီချက်တက်ရောက်လိုက်တဲ့ဆိုတော့ဒီကပေါ်ထွန်းလာခဲ့တာ
။ဒါဆိုလို့ရှိရင်ကျွန်တော်တို့250လောက်ကျွန်တော်တို့ကောက်ဆုံးသွားပြီးတော့လုံခဲ့250လောက်ကနေပြီးတော့ကျွန်တော်တို့တောင်းခဲ့ကြတဲ့ Federal ပြည်တော်စုတစ်ခုပေါ်ထွက်လာမှုတကူကျွန်တော်တို့မှာအခွင့်အရေးတွေရှိနေပြီလား။ကျွန်တော်တို့မှာဒီလောက်ကိုသွားနိုင်ဖို့အတွက်ကျွန်တော်တို့မှာလမ်းစာတွေရှိနေပြီလားဆိုတဲ့ကျွန်တော်တို့ရဲ့ဘယ်ကိဘုဒ္ဓချက်ကိုမြင်အောင်ကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်။အဲကျွန်တော်တို့လူသားကောင်းဆောင်မကြောက်ဘူးဆန်းကအနာဂတ်လူလာရည်ရည်ချင်းမှာဒီနေနဲ့ဒီမနဲ့ဘလို့ပေါင်းစည်းပြီးတော့ဘယ်ကောင်တိဆောက်ကြမလဲဆိုတဲ့အဲကျွန်တော်တို့ဖက်ဒရယ်ဒီမန်ချက်ဒီလိုတော့ဒါပြီးခဲ့တဲ့ကောင်းဆောင်ဒီဒီကအိုင်းသားတွေဒီဒီကဆွေးနွေးတော့ခဲ့ကြဖြစ်ပါတယ်။အဲတော့ကအခုပြန်လည်ပြီးတော့2016ပြည့်ရွေးကောက်ပေးပြီးမှတယ်လာတဲ့ကျွန်တော်တို့ပြည်သူ့ဒီမိုကရေစီပွဲချုပ်ဆိုရနေနေလေဘူဂျောဆံပြောမှန်းခဲ့တယ်ဒီကကဖက်ဒရယ်ပြည်သူ့ဆုံးနဲ့ပတ်သက်ပြီးတော့လုပ်ငန်းလမ်းစဉ်တွေကိုပို့အဆမှာရနေပြီးပါတီဖွဲ့စည်းတခြားမူစင်ကာလမှာခင်ရနေပြီးတော့ကျွန်တော်တို့ချေချတင်ပြခဲ့ပြီးဖြစ်ပါတယ်သို့တော်ကြားလေးပဲကျွန်တော်နိုင်ငံမှာဖက်ဒရယ်ပျောက်ဆုံးသွားတယ်ဖက်ဒရယ်စနစ်တွေကျွန်တော်တို့ဂျီမုတ်ခလဲအစက်ထဲမှာပဲကျွန်တော်တို့ဂျာထဲမှာရှိနေတဲ့ဂျုံဂျီမှုတွေပြတ်တုံးသွားတယ်ကျွန်တော်တို့ဂျာထဲမှာမတူညီမှုတွေထိထွားလာဒါတွေအားလုံးကအဲကျွန်တော်တို့ဒီနေ့မှာတေးစားဖို့အပြောရမယ်လူမျိုးတစ်မျိုးနဲ့တစ်မျိုးမတူညီတဲ့လူမျိုးတစ်မျိုးနဲ့တစ်မျိုးဂျာထဲမှာဖြစ်လာတဲ့ပြဿနာကျွန်တော်နိုင်ငံမှာလူလည်းရပြီးတော့အချိန်တော့ဘောလေပါလီမန်ဒီမိုကရေစီစနစ်ဆိုတော့ဒုတိယဘာစစ်ပြီးမှလူလတ်ခါစားနိုင်ငံတွေကချစ်သူစေအစပြုစေခါလာတရားပြည်ဖြစ်တယ်လို့အဲ့ဒီအချိန်မှာဒုတိယဘာစစ်ပြီးမှအာကောင်းခဲ့ရတဲ့ကျွန်တော်လက်နက်ကိုင်အင်အားစုတွေကနေပြီးတော့တိုင်းပြည်ချုပ်အာဏာကိုချုပ်ရအာဏာကိုသိမ်းပိုက်တဲ့ကျွန်တော်စင်ဒီကတ်ရဲ့အချိန်မှာအားကောင်းနေစေဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ရှိတော့အရှောင်ရှိတဲ့နိုင်ငံတော်တော်များများမှာလက်လက်ကိုင်အားစုတွေကနေပြီးတော့နိုင်ငံတော်အာဏာကိုသိမ်းပိုက်ခဲ့တဲ့ကျွန်တော်ရဲ့ဖြစ်ရည်မှာကျွန်တော်နိုင်ငံလည်းကျွန်တော်ပါခဲ့ရတယ်။ဒါပေမဲ့ကျွန်တော်တို့ပြောချင်တာကကျွန်တော်နိုင်ငံမှာဖြစ်ပျက်နေတဲ့ပြဿနာဟာမတူညီတဲ့လူမျိုးမတူညီတဲ့ဘာသာမတူညီတဲ့ယဉ်ကျေးမှုပုံမှာမူတည်ပြီးတော့ခွဲခြားပြီးတော့ဖြစ်လာတာမဟုတ်ဘူးဆိုတဲ့အကြောင်းကိုကျွန်တော်ဒီနေရာကနေပြောဖို့လည်းပြောလိုပါတယ်။ပြည်နယ်နဲ့ပြည်မှမတူလို့တောင်တန်းဒေသနဲ့မြေလက်ဒေသမတူညီလို့ကွဲပြားခြားနားမှုတွေရှိလို့ကျွန်တော်နိုင်ငံမှာရှိတဲ့ Federal ပျောက်ကွယ်သွားတာမဟုတ်ဘူးဆိုတော့ဒီကျွန်တော်တိုင်းကဒီကောင်မအားလုံးကနေပြောသိရှိနားလည်ကြလိမ့်မယ်လို့ကျွန်တော်ဆက်ပါတယ်။အဲ့တော့အာရတိုင်းကလည်းစစ်ဆိုးရအနေပြီးတော့အာရတိုင်းရဲ့အကြောင်းရင်းတွေကိုအဲ့ဒါဘုရားလို့ကြော်လွားလည်းဘုရားကိုအကြောင်းမျိုးပြလိုက်ကြတယ်။အဲ့ဒီအကြောင်းမျိုးပြတဲ့နောက်ကိုလည်းကျွန်တော်တို့တိုင်းသားတွေကျွန်တော်တို့ပြားကပါသွားကြတယ်။အဲ့တော့ကျွန်တော်တို့ဇာတ်ရက်မှာယုံကြည်မှုတွေပြတ်သုံးကြတဲ့အခါမှာဗမာနဲ့တိုင်းသားတွေဇာတ်ရက်မှာအခုအချိန်ထိကျွန်တော်တို့ဂျပန်နိုင်ငံမှာကျွန်တော်ရောက်ရှိတဲ့တစ်နှစ်ပေါင်း20စိတ်ဒီဘက်တော့ကြည့်ရအခုအချိန်ထိကျွန်တော်တို့ဇာတ်ရက်မှာဗမာနဲ့တိုင်းသားတွေဇာတ်ရက်မှာဒီပြဿနာတွေကျွန်တော်ရှင်းနေအောင်ကျွန်တော်ပြောနေရတော့ကျွန်တော်တို့ဇာတ်ရက်မှာကြုံကြည်မှုတွေအခုချိန်ထိဒီဆောက်လို့မပြီးနိုင်တဲ့ဒေသချုပ်မှာရှိနေတယ်။ဒါမို့လို့ဒီနေ့290ကျွန်တော်နေလျောက်ခဲ့ပြီးပြည်တွင်းထဲမှာလည်းကျွန်တော်ပြည်သူလူထုကနေပြည့်ရှင်တင်ပြလိုက်တဲ့စူရတဲ့ကလေးပေါ်ထွက်လာခဲ့တယ်။နောက်တစ်ခါကျွန်တော်ပြည်တွင်းမှာရှိနေတဲ့ဒီမြို့တော်ဒီလိုလူစီဖွဲ့ချုပ်ဆိုရတယ်ဒီစစ်တပ်ကနေပြီးတော့တပတ်သက်ရွေးချယ်ခဲ့တဲ့ဖွဲ့စည်းပုံအခြေခံတွေရတော့ဒါလည်းပဲအဲကျွန်တော်တို့လူမျိုးစုပြည်နယ်ဒီမှာသက်ဆိုင်ရာမျိုးစုပုံစံတွေပါဝင်တဲ့သက်ဆိုင်ရာပြည်နယ်နဲ့တိုင်းစုရတွေလည်းကျွန်တော်တို့ဖွဲ့စည်းတာတိုးတော်ကြလည်းပဲကျွန်တော်တို့ဒီနေ့လက်ရှိအခြေအနေရှိတာမှာကျွန်တော်တို့ကပြုံပန်းကလေး20 30ကကျွန်တော်တို့ပြုံပန်းချက်ကိုကျွန်တော်တို့ကောင်းဖေပေါ်လိုက်ပြီလားဒါကလည်းအဲ့နေရာကိုသွားနိုင်တဲ့လမ်းစကိုရောက်ပြီလားဆိုတော့ကျွန်တော်တို့သိစရာပြန်လည်ပြီးသုံးသပ်ဖို့လိုပါတယ်ခုနကကျွန်တော်ခေါင်းဆောင်တွေသုံးသပ်တယ်မှာပါပါတယ်စစ်အာဏာရှင်စနစ်ကနေပြီးတော့ကျွန်တော်တို့လွတ်မြောက်လာစားအခြေအနေကိုတော့ကျွန်တော်တို့ရောက်လာကြပြီဒီအခြေအနေကနေပြီးတော့
ကျွန်တော်ရှေ့ဆက်ပူကောင်းအောင်ပွားဖို့နောက်ပြန်ကျွန်တော်လက်မသွားဘူးဆိုတဲ့ဟာကြီးကဘယ်မှာမတည်လဲဆိုလို့ရှိရင်အဲ့ဒီကျွန်တော်မှရှိနေတယ်ကျွန်တော်တို့အားလုံးရဲ့တာဝန်တရားဖြစ်တယ်ဆိုတာကိုတော့ကျွန်တော်တို့အားလုံးကနေပြီးတော့ဒါလက်ခံကြလိမ့်မယ်လို့ထင်ပါတယ်အဲ့တော့ဒီမှာလို့ကျွန်တော်ပြောခဲ့တဲ့နောက်ပိုင်းဆိုတော့ကောက်ရှင်ပါတယ်ကျွန်တော်တို့ဂျာတဲ့မှာဒီနေ့အပေါင်းတွေပုံလို့မရတာကပြည်နယ်နဲ့ပြည်မတိုင်းဒေသနဲ့ကမှာပေးပါဆန္ဒမှုရှိနေတယ်ဆိုတဲ့ဟာကိုကျွန်တော်တို့ဒီချိန်မှာကျွန်တော်လိုအပ်ဖြောက်ပြဖို့ကျွန်တော်တို့အားနေပါဘူး။ဘူးလက်ရှိကျွန်တော်ပမာဏနဲ့လက်ရှိနိုင်ငံရေးအခြေအနေကိုသုံးသပ်ပြီးတော့ကျွန်တော်အားလုံးဟိုဝင်ဝင်လေးလေးပေါ့လေသုံးသပ်ပြီးတော့ကျွန်တော်နိုင်ငံရေးအနာဂတ်ကိုကျွန်တော်အဲရှေ့ဆက်ပြီးတော့ဘယ်လိုသွားရမလဲဆိုတဲ့ဟာကိုဒီကမှာကျွန်တော်တိကျတယ်။ဒီနေ့နဲ့ကြောက်ရအောင်ဒါအားလုံးလည်းဒီလည်းအားလုံးပြောရရတယ်ဒီနေ့ကျွန်တော်တို့နိုင်ငံမှာအဓိကကျွန်တော်တို့လိုချင်တဲ့ Federal ပြည်ထောင်စုရဲ့အဓိကခန္ဓာတော်ရှိတာ2008ဖွဲ့စည်းဥပဒေကိုချိန်ကဥပဒေလည်းဖြစ်ပါတယ်2008ဖွဲ့စည်းဥပဒေကိုချိန်ကဥပဒေရ2016 2015ခုနှစ်မှာကျွန်တော်တို့ပြည်လုံးကျောင်းကောက်ဝေးကျင်းပပြီးတော့မြန်မာဒီမိုကရေစီဖွဲ့စည်းဥပဒေကိုထပ်လာတာဖြစ်ပါတယ်ဒါလူရည်လူကြီးဆူရဘူပြည်လူလူကရွေးချယ်တင်ပြောင်းလိုက်တော့ညာနေပဲဒီနေ့ဆူရတရရဲ့လုတ်ပိုင်ပဲအာနာအာနာဆက်ဝကာရီရာအလုံးတိပြီးတဲ့အချိန်ပဲ2008ဖွဲ့စည်းပုံချီတာဥရီကိုကျွန်တော်ကြုံရလို့မရဖြစ်အဲ့တော့ကျွန်တော်တို့အလုံးအနေပြီးတော့တကယ်ဖက်ဒရယ်လူကြီးတကယ်စစ်မှန်တဲ့ဖက်ဒရယ်လူကြီးကျွန်တော်တို့2008ကိုပြင်ပရမယ်အဲ့ချို့လေးရတော့လေ2008ကိုစစ်တပ်ပြည်ရေးမှာ2008ကပြည်လို့မလွယ်ဘူးပြည်လို့မရနိုင်ဘူးပြည်မှုတက်ကိုကဘာပေါ်မှာအခက်ဆုံးဥတွေဖြစ်နေတယ်အားလုံးလို့ကျွန်တော်တို့2008ဖွဲ့စည်းပုံကိုအဆအဆုံးအစ်စ်တန်ရေးရမယ်ဆိုလို့ယူဆရတယ်ကျွန်တော်တချင်တော့အင်တာကိုကျွန်တော်တို့ဂျာတဲ့မှာလောစမပြုခဲ့ဒါအားလုံးဒီပြည်တိုင်းပဲဥပလိုသွားရှာပြီးဖြစ်တဲ့ကျွန်တော်ပြောလို့ဒီစပွဲကျွေးရတယ်ပြီးတော့ဒါအတွင်းဘူးဖွဲ့တွေမှာပါဝင်တဲ့ဆရာဦးဝင်းတင်အဲ့တော့ဒီပြီးခဲ့တဲ့အဲရပိုင်မျိုးပဲပြေလွန်သွားတဲ့ဟိုဆောင်ကိုနေဒီလူတွေက2008ဖွဲ့စည်းပုံရှိတာဥပဒေဆိုတာကပြင်လို့မရလားတစ်ပြန်ရေးမှဖြစ်တယ်ဘုသောဒါလည်းပဲဘုသောဒီလူတွေဖွဲ့ချုပ်ရဲ့ခေါင်းဆောင်တော်ဆန်းစုကြည်နဲ့ကျွန်တော်တို့အရင်းသားခေါင်းဆောင်တွေကဒီနေ့မျိုးသားပြန်လေတစ်ပြန်ရေးပြန်တက်တယ်လားဘူဘောင်ဆောင်ရဲပဲဆိုတဲ့ဘူဟာရကဘူတီပြီးတော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြည်သူရှိတာကိုပြင်သုံးလို့ရတာကို73ပဲဆိုတဲ့ဘူနဲ့ွားလာလိုက်တာဘူအလုံးသေးတဲ့အတိုင်းပဲ2006ခုနှစ်ရောက်တဲ့အခါမှာအဲကျွန်တော်ပြည်သူလူထုကရွေးချယ်တင်ပြောင်းလိုက်တဲ့စူပါတက်တန်းကကျွန်တော်တစ်နှစ်ပြည်လုံးမှာဖြစ်ပါတယ်အဲ့တော့တနေ့ကြာလာတဲ့အချိန်မှာကျွန်တော်ဗမာနိုင်ငံမှာရှိနေတဲ့အခြေအနေကိုကျွန်တော်တက်သုံးသပ်ကြည့်ရအောင်။ဒါအားလုံးလည်းကျွန်တော်ဒီပြီးခဲ့တဲ့ပိုင်းကမှဖြစ်ဖြစ်နေတဲ့ဒီဟာအရာဗီဒီယိုထဲမှာဖြစ်နေတဲ့စစ်ပွဲအနာဂတ်ဒီကြောင်ကြောင်ရှားမှာဖြစ်နေတဲ့စစ်ပွဲဟိုနေကြရေးဆိုင်ရာဟိုနေကြရေးရှိတဲ့ပွဲတစ်ချိန်ပဲဆိုလို့ရှိရင်စစ်အုပ်စုကတောင်းယူအုပ်ချုပ်ခဲ့တဲ့ခေတ်ကျွန်တော်2010မှာပြီးသွားပါတယ်။2010မှာအားလုံးဒီတိုင်းပဲအဲဦးသိန်းစင်ရဲ့ဖားပိုင်းသားပိုင်းဆိုရကျွန်တော်တို့ပေါ်ထွက်လာခဲ့တယ်။ဒီနေ့ဗမာနိုင်ငံရဲ့လက်ရှိကြောင်းတွေစုမှုရေးငြိမ်းချမ်းရေးနဲ့ကျွန်တော်ဖက်ဒရယ်ဒီမိုကရေစီကိုတွားမယ်တာကြောင့်ပါ။အခုလက်ရှိလူသားဒီမိုကရေစီဖွဲ့ချုပ်ဆိုရတဲ့အချိန်မှာပုံမစိုးရတဲ့အခြေအနေတွေဖြစ်ပေါ်နေတယ်လို့ကျွန်တော်လေ့လာတဲ့တရားနေပြီးတော့သုံးသပ်ချက်တွေပေးကြပါမယ်။ဒါအားလုံးဒီတိုင်းဒီဗမာနိုင်ငံတွင်းမှာကြောင်းလေးကိမဲ့တဲ့လူရည်တွေဆက်မပြတ်ဖြစ်ပေါ်လာတယ်ဒီဖြစ်ဖြစ်တဲ့ဒီအခြေအနေတွေကိုကြော်လွှားဖို့အတွက်လူသားဒီမိုကရေစီဖွဲ့ချုပ်ဆိုရလုပ်ပယ်မယ်လို့ရှိဒါနဲ့ပတ်သက်ပြီးတော့ဒီစီမံကဝဲဥချိုရင်းနဲ့တောင်းလေးဆိုင်ရာကိုကန်ကြရတာကစစ်တပ်ကနေပြီးတော့ကန်ကြရတဲ့ကိစ္စဖြစ်လာတယ်အဲတော့စစ်တပ်ကတောင်းလို့ရှိပြီးတော့ပြင်ဆင်ရမယ့်ကိစ္စတွေမှာပြစ်ရလို့ပြရတဲ့ကိစ္စတွေဆက်မပြတ်ဖြစ်ပေါ်လာခြင်းကဘာလဲဆိုလို့ရှိရင်ဒီနေ့ဝီဒီယိုဘီစီအဖွဲ့ချုပ်ကနေပြီးတော့တွားနေတဲ့စနစ်ဝါဒဘလောက်ပဲမှန်တော်ညာညာပြည်သူလူထုကနေပြီးတော့ဟိုဘလောက်ကြိုက်တဲ့လူလူကိုယ်စားလှယ်ရေးချယ်ပေးလိုက်တော့ညာလည်းပဲ
ဒီစနစ်အောက်မှာဒီအစိုးရကြီးလည်းအလုပ်မဖြစ်ဘူးဆိုတဲ့ဟာမှာကျွန်တော်တို့ကကျွန်တော်လေးကိုကျွန်တော်ထင်ရှားလာတယ်။အဲ့တော့ဒီနေ့ကျွန်တော်မာနင်္ဂပါဘူးလူလူကတော့ရက်ကိုကျွန်တော်တို့ကထက်သွင်းပြီးတော့လိုရပါလေ။နံပါတ်1ကတော့အာလုံးတီတီရဲ့အတိုင်းပဲစစ်အာဏာရှင်စနစ်ကိုနောက်ကပြူလာတဲ့ဒီအာဏာရှင်စစ်အာဏာရှင်တိုင်းဝိုင်းနဲ့သူတို့ရဲ့ background တိုင်းဝိုင်းနောက်တစ်ခါဒုတိယတရားစုကတော့ဒီမိုကရေစီတရားစုတစ်ခုဖြစ်ပြီးတော့နံပါတ်3ကတော့အဓိကကျတဲ့ပြည်တွင်းပြည်သူလူထုပဲဖြစ်ပါတယ်။အဲ့တော့ခုနကကျွန်တော်တို့သုံးသပ်ခဲ့တဲ့အတိုင်းပဲလက်ရှိ defensive question တို့ရှိကြဦးရလက်အောက်မှာဘယ်ဆိုရပဲတက်တက်လူလူကဘုသူ့ကိုပဲယူယူအလုပ်ဖြစ်ဘူးဆိုတဲ့ဟာတော့ကျွန်တော်တို့ထင်ရှားပါတယ်။ကဲအဲ့ဒီတော့ဒါအားလုံးပဲပြောကြတယ်ပထမရှိ question ကိုပြင်မယ်အစ်စ်ရေးကြတယ်ဘယ်လိုပြင်ပါလဲဘယ်လိုအစ်စ်ရေးပါလဲအဲ့ဒီအတွက်လမ်းစာကိုဘုသူတွေကပေါ်ဆောင်ရမှာလဲဆိုတဲ့အပိုင်းလားဒီနေ့ကျွန်တော်တို့ဒီမနက်ကပြောလိုက်ပါတကယ်လို့အပ်နေတယ်ခေစားတူတူဖြစ်လာတယ်။ဒါကြောင့်ရှစ်ပွဲစည်းပုံမှာခြေအောက်မျိုးပြင်ဖို့အတွက်ကို56ရာခိုင်နှုန်းကပြင်မရမယ်ဆိုရင်စစ်တပ်က100ရာခိုင်နှုန်းပါမရမယ်ဆိုတဲ့ကိစ္စကကျွန်တော်တို့ကအဲစိတ်ကူးရင်ပြီးတော့အဲပျော်လင့်ပြီးတော့လုံးလုံးနေတယ်လို့ကျွန်တော်ဖြစ်တယ်။အဲကျွန်တော်တို့လက်တွေ့လုံးလုံးလုပ်နေရ။အဲ့တော့လက်တွေ့ဖြစ်နေတဲ့ခြေနေပုံမှာကျွန်တော်ပြီးခဲ့တဲ့ဆုံးသွားတဲ့ဆောင်းကူဒီကဒီနေ့ရွေးချယ်တင်ပြချင်းခံရတဲ့မြို့ကျွတ်တော်ကိုစတဲ့ဒီတိုက်တွန်းတဲ့စာစောင်းတာအားလုံးလည်းဖတ်မိရပါလိမ့်မယ်ပြည်သူ့ထွတ်တော်ကိုယ်စားလှယ်ကိုတိုက်တွန်းတဲ့စာကိုပို့ပေးပါမယ်အဲ့ဒါပါတယ်တရားဝင်တွေကနေပြီးတော့ငြိမ်းချမ်းသောနေ့နဲ့အပြောင်းလဲတွေဖြစ်နိုင်မှုအတွက်ပြည်သူလူထုကလူထုရဲ့ခေါင်းဆောင်တွေရဲ့စကားကိုလက်ခံပြီးတော့တခဲနဲ့မဲပြီးရွေးချယ်လိုက်ကြတယ်အဲ့ဒီတော့ပြည်သူလူထုကရွေးချယ်လိုက်တဲ့ကိုယ်စားလှယ်တွေကအပြောင်းလဲမှာတာဝန်ယူဖို့အတွက်အင်မတန်ကိုရည်ချီပါတယ်။အာဏာရှင်စနစ်ကနေပြီးတော့ဒီမိုကရေစီစနစ်ကိုပြောင်းတဲ့ချင်းချင်းကမှဘုရားလိုတော့အသိမတူတဲ့လူလန်းသားတွေကအားပြိုင်နေတယ်ဆိုတာကအားလုံးနဲ့ကြည့်တယ်။သို့သော်ဒါလည်းပဲပြည်သူကိုယ်စားလှယ်တွေကမလို့ဒီပြည်သူလူထုရဲ့ဆန္ဒနဲ့ညီပြည်သူလူထုရဲ့အကျိုးကိုထမ်းရွက်ပါမယ်ဆိုတဲ့ဂရုသစ္စာနဲ့ကျွတ်တော်လေးကိုရောက်လာကြဖြစ်တဲ့အတွက်ကြောင့်မလို့အပြောင်းလဲမှာခက်ခဲတော်ညာအာရရှိတော်ညာလည်းပဲပြည်သူတွေကလွေးချယ်တင်ပြလိုက်တဲ့ပြည်သူရဲ့ဆန္ဒကိုအောက်တဲကိုယ်နိုင်ဖို့တကပြည်သူလူတော်ကိုယ်စားလှယ်တွေမှာအဓိကတောင်းရှိတယ်လို့ဆရာဦးကိုဒီကယူဆပါတယ်အဲ့ဒါအကြောင်းမလို့ဒီနေ့မြန်မာနိုင်ငံမှာနောက်ဆက်ဒီကဖြစ်နေတဲ့2008ပတ်စည်းလို့အချိန်ကဥပဒေကိုဘယ်လိုပြင်ရမလဲဆိုတဲ့ဟာကိုပြည်သူ့ထွတ်တော်ကိုယ်စားလှယ်ကြီးကတောင်းစတင်ဆောင်ရွက်ဖို့လိုအပ်နေပြီဆိုတဲ့သိပေးစာကိုထုတ်ပြန်ခဲ့ပြီးတဲ့မကြာခင်မှာပဲဆောင်ဥပဒေကထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံမှာတကယ်လိုအပ်နေတဲ့အကြောင်းလေးတစ်ခုကိုဖြစ်ဖို့တက်တာဘုရားကျွန်တော်ကြိုးစားလို့အာရှလက်လုပ်ရတဲ့အာရှတာဝန်ရဲ့အပြောင်းလဲတဲ့လူလူပြည်သူလူလူကလွှဲချင်တင်ပြလိုက်တဲ့ပြည်သူ့ကုလတော်ရဲ့ကိုယ်စားလှယ်ရဲ့အာဏာကလည်းရည်ကြီးတယ်။ခဲအဲ့ဒီတော့ဒီအားလုံးတစ်ခုရဲ့အနေထားပေါ်မှာပြည်သူလူလူကတော့တတိရှိရှိနဲ့အပြောင်းလဲမှာကြာရကန္တာကနေပြီးတော့ပါဝင်ဖို့ရှိနေတယ်လို့ကျွန်တော်တို့နေရာကြည့်ပါလေ။အကြောင်းမလို့ဒီနေ့လက်ရှိမြန်မာနိုင်ငံရဲ့အပြောင်းလဲမှာအဲကျွန်တော်တို့ဒီရင်းတွေကကျွန်တော်တို့ရဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်တွေလက်နေမှာကျွန်တော်တို့တိုက်တွန်းနေတာရှိပါတယ်။ပြည်သူ့လူတော်တွေလွှဲချောင်းရောက်တဲ့ဆန္ဒတွေဒီရည်ချင်းပြီးသွားတဲ့တတိရှိတဲ့တော်ဝခံနိုင်တဲ့ကိုယ်စားလှယ်တွေဖြစ်အောင်ကြိုးစားကြပါလို့တိုက်တွန်းနေပါတယ်။အကမတ်တစ်ချက်ပါ။နောက်တစ်ချက်ကတော့ကျွန်တော်တို့နိုင်ငံမှာဒီနေ့အာရရှင်စနစ်ကနေပြီးတော့တောင်းလဲမှုတွေနဲ့လူလူကနေလူသားဒီမိုကရေစီဖွဲ့ချုပ်ကိုအားလုံးပုံပြီးတော့အသိလိုက်ကြတယ်။တိုးတော်ကြလည်းပဲဒါကကျွန်တော်အပြောင်းလဲကာလတစ်ခုအတွက်လိုအပ်တဲ့စိတ်ပိုင်းတစ်ခုပဲဖြစ်ပြီးတော့ဒ
ီနေ့ကမ္ဘာပေါ်မှာရှိနေတဲ့ဒီမိုကရေစီနိုင်ငံတွေမှာဆိုလို့ရှိရင်ဒီမိုကရေစီစနစ်ရှင်သန်နိုင်ဖို့အတွက်ဒီမိုကရေစီစနစ်အားကောင်းနိုင်ဖို့အတွက်ထိကျောက်မဲ့အင်အားချင်းလင်းတာညီညွတ်နိုင်ဖို့အတွက်ပေါ့လေအတိုက်ခံအင်အားစုကအင်မတန်အားကောင်းဖို့လိုပါတယ်ဆိုတာဒီမိုကရေစီရဲ့ပုံစံတစ်ခုဖြစ်ပါတယ်ကျွန်တော်ပုံစံတစ်ခုဖြစ်ပါတယ်ဘယ်နဲ့ရောပဲကြည့်ကြည့်ဖွဲ့စည်းတစ်ခုကအားကောင်းနေတဲ့အချိန်မှာအဲ့အားကောင်းနေတဲ့အဖွဲ့အစည်းကိုဘယ်လိုဆုံးမဲ့တတိယအဖွဲ့အစည်းတစ်ခုကရှိလို့ရှိရမယ်။အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာဒီနေ့အမှားရင်းတစ်ခုဖြစ်လာတယ်ဒီနေ့ချွတ်ချွတ်တစ်ခုဖြစ်လာတဲ့အချိန်မှာစစ်အာဏာရှင်တွေကနောက်ပြန်ဆွဲသွားမဲ့အနေကျွန်တော်တို့မှာအင်မတန်ကြီးပါတယ်။အဲဒါမို့လို့ဒီနေ့ပြည်ရင်းထဲမှာပေါ့လေလူ့ဒီမိုကရေစီအဖွဲ့ချုပ်အပြင်အခုလာမယ့်2020ရွေးကောက်ပွဲပေါ်မှာပေါ့ဘူတည်ပြီးတော့ထပ်မံပြီးတော့ကျပေါ်လာတဲ့တိုင်းဒေမိုကရေစီအရာစုတွေပုံဖို့ထွက်ပေါ်လာပါစေလို့ကျွန်တော်တို့အနှူးညွတ်ဆန္ဒရှိပါတယ်။နောက်တစ်ခါဒီတိုင်းဒေအရာစုတွေကအားလုံးစုပြီးတော့ပေါ့လေဒါအားလုံးတည်တည်ဆိုင်ပဲဒီနေ့ကျွန်တော်ရှစ်လေးလုံးမျိုးဆက်အရာစုကလည်းဒီ2020ရွေးကောက်ပွဲမှီကိုနိုင်ငံရေးပါတီတရအနေနဲ့ပေါ်ထွက်လာဖို့တက်ဖို့ပြင်ဆင်နေတယ်လို့ကျွန်တော်ကြားပါတယ်ဒီအတွက်ကိုလည်းကျွန်တော်တို့ခိုက်လိုက်လဲကျူဆူပါတယ်ဆိုတဲ့အကြောင်းကိုတို့ကြားလို့ပါတယ်အဲ့လိုပေါ်ထွက်လာမဲ့အင်အားစုတွေနဲ့ဒီနေ့တရှိအာရရတဲ့လူသားလူမျိုးဖွဲ့ချုပ်ကနေပြီးတော့ဟန်နဲ့ညီညီပူးပေါင်းပြီးတော့တတိရှိတဲ့ကိုယ်စားလှယ်တွေကတစ်ထောက်ရှစ်ဖွဲ့စည်းပုံချီတာဥပဒေကိုအစ်စ်တန်လေရေးဆွဲနိုင်ပါစေကြောင်းဆုမတော်တောင်းလိုက်ပါတယ်ဒီကအားလုံးကျေးဇူးတင်ပါတယ်ဒီ UMC ရေမောက်တန်းဆွေအထူးကျေးဇူးတင်ရှိပါတယ်ဆက်လက်ပြီးစီစဉ်ရဂျပန်နိုင်ငံရမြန်မာနိုင်ငံသားများအဖွဲ့အစည်းများ၏ပြည်ထောင်စုနှင့်ထုတ်ပြန်ချင်တာချက်ကိုဖတ်ကြားရတဲ့အင်းကြီးအောင်ဖိတ်ရှားပါမယ်ရှင်ထုတ်ပြန်ခြင်းဒီညာဒီတော်မျိုးထုတ်ပြန်ခြင်းညာကျောင်းဖတ်ကြားခင်မှာအကျွတ်ကြောဆိုအောင်ပြောချပေးပါရန်ဖတ်ကြားပါရှင်ပေါင်းများစွာကြုံခဲ့ရတဲ့ပြဿနာတွေခက်ခဲတွေကိုတတိပြည်ချင်းနဲ့အောင်ရင်ကြော်လွားပြီးတော့ဖြေရှင်းနိုင်တယ်လို့ယူဆနေကြတယ်။ညှိနှိုင်းခဲ့ကြတယ်။အဲ့ညှိနှိုင်းချက်တိုင်းအနေနဲ့သူအစွမ်းရှိတော့ကြိုးစားတယ်။ဒါပေမဲ့ပြောင်းလဲစားခက်ခဲအများကြီးကြုံရတယ်။ရှင်းတာမဖြစ်ဘူး။မြန်မာတိုင်းလည်းဖြစ်တာရှိလို့မဖြစ်တာလည်းရှိရအောင်အမလို့အမရလည်းညာရှိရတယ်။ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ရှေ့ကိုဆက်လျှောက်ရမှာ။ရှေ့ကိုဆက်လျှောက်တဲ့အခါမှာနောက်မှဘာတွေဖြစ်ခဲ့လဲဆိုတဲ့ပုံမှာစဉ်းစားသုံးသပ်ပြီးတော့ပြဿနာပေါင်းစုံကိုဘယ်လိုကြော်ဖွားမလဲဆိုတဲ့စဉ်းစားတဲ့အခါမှာကြောက်နေတရားဤခက်ခဲကြားမှာရုပ်ကန်နေတဲ့အဖြစ်ကြီးပြောနေမဲ့အစားဘယ်လိုပုံစံနဲ့လဲဝင်ဖြစ်ရတယ်လဲဆိုတဲ့ဟာကျွန်တော်စဉ်းစားပုံလေးနည်းနည်းလေးချင်းကပုံလေးနည်းနည်းပြောင်းလို့လိုအပ်တယ်လို့ကျွန်တော်ယူဆပါတယ်။အဓိကချက်ကတော့ညီညာရေးတရားဥပဒေစိုးမိုးရေးအဲ့နောက်မှာတော့အဲ့ဒီချက်ရတယ်ဆိုလို့ရှိရင်တော့ကွန်ပျူတာရေးဆိုတာဖြစ်လာတာ။ညီညာရေးရဖို့ပဲဆိုလို့ရှိရင်ညီညာလိုချင်တဲ့အင်အားစုအားပေါင်းလို့ပါပါလေ။တရှိချင်းမှာဒီအင်အားရှိလားဆိုတာဟာကျွန်တော်တကယ်ဝေဖန်သုံးသပ်လို့အပ်ပါတယ်ဒီလိုပဲတရားဥပဒေစိုးမိုးရေးဆိုတဲ့အပိုင်းမှာလက်ရှိရှိနေတဲ့ဥပဒေပိုင်းကို
လူတို့အတွက်အစ်မကောင်းထဲပေါ်ပေးနိုင်မဲ့လက်တွေ့ကျင့်သုံးနိုင်မဲ့အင်အားစုတွေအားကောင်းလာလို့ဘုရားလေတော်တော်လေးအင်အားစုတွေမကောက်ပါဘူးတယောက်တည်းကြီးရဟိုလက်တွေ့ကောင်းတဲ့ပေါ်တဲ့အင်အားစုတွေအားကောင်းလာလို့ဘုရားလေဒီလိုပဲမီဒီယာလောကအားကောင်းလာလို့ဘုရားလေအဖြစ်ရတဲ့ဆိုတော့လူအတိုင်းဝိုင်းဒီမှာဖြစ်ပြနေတဲ့အရာတွေကိုလူများသိအောင်တင်ပြတာဝေမနာထောက်ပြတာတွေကမီဒီယာအများစုအကောင်းမှာကိုအရေးကြီးပါတယ်ဒီလိုမျိုးလိုအပ်တဲ့အပိုင်းမှာအားလုံးဝင်ပြီးတော့ကိုယ်နိုင်တဲ့အပိုင်းကဝင်ရောက်လုပ်ကိုင်ဖို့ဆိုတဲ့ဟာပြည်သူတွေရဲ့အခမ်းအနားတွေအင်မတန်ကျေပြတ်လာပါလေအရင်ကဆောင်လို့ရှိရင်အဖြစ်ပြအကြောင်းအရာတရင်ဆောင်လာလေဟုတ်လူလူကိုယ်တိုင် citizen journalism ဆိုတဲ့လူလူကိုယ်တိုင်စာနယ်ဇင်းလောကကအဲတရင်တော့ဒီအစိမ့်ပိုင်းတီဖြစ်လာပြီဆိုတဲ့ဟာကိုအဲကျွန်တော်လည်းပြီးကြုံရပါပြီတတိပေါ်မှာမကမှုဆိုတဲ့အပိုင်းကရည်ကြီးလာပါမကငါနဲ့လုက္ကိုင်ဆောင်ရနိုင်တဲ့အမကငါနဲ့လုက္ကိုင်ဆောင်ရရဲ့အင်အားစုတွေကိုကျွန်တော်တို့မွေးထုတ်ဖို့လိုအပ်ပါတယ်ကိုယ်တိုင်လည်းချစ်ချင်ဖို့လိုအပ်တယ်လို့ကိုယ်ပေါ်ဝင်ချင်ပါလေဒီလိုမျိုးအားကောင်းအောင်လုပ်ဖို့လိုအပ်ပါတယ်ဒီလိုခြေရင်းမျိုးကိုကျွန်တော်ဘလောက်တိုက်တာထိအကောင့်ချက်ပေါ်နိုင်ပြီလေဆိုတဲ့ဟာကကျွန်တော်ညှော်လေးတဲ့ငြိမ်းချမ်းတဲ့တုန်တက်တဲ့နိုင်ငံကိုတည်ဆောက်ဖို့ပဲဖြစ်ပါတယ်စူးစီးညီညွတ်တဲ့နိုင်ငံကိုတည်ဆောက်ဖို့ပဲဖြစ်ပါတယ်ဒါကြောင့်မို့လို့အဓိကချက်ကတော့ကျွန်တော်လူချင်းတဲ့ပန်းတိုင်ကိုကျွန်တော်ညှော်လေးတဲ့ပန်းတိုင်ကိုရောက်ဖို့ပဲဆိုလို့ရှိရင်အဲ့ဒီကိုသွားခြင်းနဲ့အားစုတွေအားကောင်းအောင်လုပ်ပါအဲ့အပေါင်းလာဘူးကျွန်တော်တို့ဝိုင်းဝန်းပြီးတော့ကိုနိုင်တဲ့အပိုင်းအနေပြီးတော့ဝိုင်းဝန်းဖြစ်တည်ဖို့လိုအပ်ပါတယ်။နေပေါင်းများစွာအခက်ခဲကြက်တဲ့ကြားမှာနေခဲ့တဲ့ဒီတိုင်းကြီးဟာလိုအပ်ချက်တွေအများကြီးပါပဲ။လူသူချင်းတူချင်းစီရဲ့တစ်ဖွဲ့ချင်းတစ်ဖွဲ့ချင်းစီရဲ့စွမ်းအားတွေနဲ့ဟန်ချက်ညီနဲ့ပေါင်းဖက်ပြီးလုပ်နိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်မျှော်လင့်တဲ့အရာကဖြစ်လာနိုင်တယ်လို့ကျွန်တော်ယူဆပါတယ်။ကျောင်းတယောက်အပြစ်ဖို့နေမဲ့စားကျောင်းတယောက်ဖိမရင်းနဲ့အတူရှောက်ကြပါစို့ကျွန်တော်အားလုံးကိုတိုက်တွန်းပါလေကျေးဇူးတင်ပါတယ်ခင်ဗျာဒီကျောင်းဆောကျေးဇူးထူးတင်ရှိပါတယ်ဆက်လက်ပြီးစီစဉ်ရမြန်မာနိုင်ငံသားများအဖွဲ့အစည်းပြည်ထောင်စုနှစ်ထုတ်ပြန်ကျင်းပချက်ကိုဖတ်ကြရအောင်အရင်ကဖတ်ကြပါစို့
နေတို့တော့လေဘူဒီအောင်စန်းနေလွတ်လပ်ရေးကောင်းဆောင်ပြီးမှလှုပ်ချမ်းခံပြီးတော့မြန်မာနိုင်ငံကြီးလွတ်လပ်ရေးရယူနိုင်ခဲ့တော့လေလွတ်လပ်ရေးရပြီးနောက်ပိုင်းတိုင်းပြည်ကိုဖုတ်ထုတ်တော့အစိုးရဆက်ဆက်ပြီးလုံးစာချုပ်ကိုလက်တွေ့အကောင်အထည်ဖော်ရန်တက်ခွဲ့ခဲ့ကြကယနေ့တိုင်ပြီးဆုံးနေတော့ပြည်ပြည်စီကြီးတော်ကျွမ်းလျက်ရှိပြီးမှလည်းကျေးဇူးတင်ပါတယ်ကျော်တက်တင်ပြီဒီမှာတော့အစိုးရလုံးမှာပင်းလုံးစာတို့ပါတက်ကြွေမှုကိုခွဲထွေမှုအကြောင်းပြဘူဂျိုကြီးနေဝင်စစ်အုပ်စုမှာအာဏာသိမ်းခဲ့တာဒီနေ့တိုင်အစဉ်ဆက်စစ်အာဏာရှင်များကြီးစိုးခဲ့ပြီးပြည်တော်စုစနစ်ကိုတပိပေါ်ဆောင်ကြရင်တန့်တယ်ဒီဖြစ်ပြီအမှန်လေးစစ်အာဏာရှင်များတစ်ဖက်စီမံခန့်ခွဲမှုညံတင်ခြင်းဘုဒ္ဓအတ္တစီဝါလွန်ကဲခြင်းများနှင့်အလွဲသုံးသာလုံးမူနာကြောင့်ပညာရေးချမ်းမာရေးစီဝါရေးတို့အပက်ပမလိမ့်တကြသည်လေအစင်းရဲသောနိုင်ငံတကာဖြစ်လို့ရောက်ရှိပါအခြေပြေတက်တဲ့သောအခြေနှံ့မူနာကြောင့်အကြကနလူမှုဆောင်ရာသဏ္ဍာန်တော်များပေါ်ပေါက်ခဲ့ပြီးပေါ်ပေါက်ချင်းတဲ့ရှိခုနည်းခြေလေးလုံးဤတော်မူသည်ဘုံဘုံလူမှုဘုံကြွမှုဤတော်မူပေါ်ရဲ့ဘုမတ်ဖြစ်စစ်တိုင်ကဘာနာခြင်းအာဏာရှင်တင်ကြသုံးရအမှန်မှာဘူမတ်ဗန်စစ်အာဏာသိမ်းပြီးအတ္တမအုပ်ချုပ်ခဲ့ရတာအကျိုးဆက်အနေဖြင့်ပေါင်း990ကျင်းပြည်ပြည်ပါတီသောအထွေထွေရုပ်ောက်ပဲချင်းပါခဲ့တော့လေဒေါ်အောင်ဆန်းစုကြည်ကောင်းတော်သောမြို့သားဒီလိုစီအပေးတို့ပြတ်သားသောနိုင်ငံတည်သောအခါအကြောင်းငုံငုံပြရင်အာဏာလွှဲရန်ရင်းဆန်ခဲ့တာမိမိတို့အာဏာသက်ဆိုးရှင်သည်တော်ရှိခုနှစ်ခြေကံပင်းကြီးအထုပ်ကိုရေးဆွဲပြီးအဖက်သက်ဒီတိုင်းနေတယ်။အမှန်ကဒုဥရိယပေါ်ပေါက်လာရတော့2010ကြံ့ကြံ့ဒူဝီပါတီဥဆောင်သည့်အစိုးရတည်၎င်း2015မြို့သားဒီမိုကရေစီပြည်သူ့အစိုးရတည်၎င်းပြည်သူလူထုလိုလားသောဒီမိုကရေစီစနစ်ကိုပြင်းပြင်းထန်ထန်အကောင်အထည်ကိုနိုင်မှုများမလုပ်နိုင်ကြဘူး။မှတ်ခုနှစ်ပင်းကြီးအထုပ်ကိုခြေကံဥရိယဖြစ်တော်ဆင်းနေပြီဖြစ်တော်ကိုယ်တည်း25ရာခိုင်နှုန်းပါဝင်နေပြီဥကျုံရေးအနာရီလည်းဤတဲ့ကြီးကာဝေကြီးဒေသရေးရတို့တက်မတော်မှရာယူထားခြင်းတို့ဒီလူလူတို့ဆန်းဆန္ဒနှင့်ဆန့်ကျင်တဲ့ကြည့်တွေနိုင်ငံတကာကိုဆိုးရနှစ်ဖက်ဥချုပ်မှုဒီကဘာဝရင်ရှိသောအထွေထွေဖြစ်နေပြီမရှိတနည်းထက်တိုင်းသားနယ်ပယ်ဒီသီးဖြင့်ပဋိပက္ခများဖြစ်ပေါ်နေခြင်းတိုင်းပြည်တွင်လည်းရက်လျှောက်ပြီးဒုက္ခတွေပြုရင်ပူပွားနေခြင်းလူကြီးကြတိများဒီတွင်ဒုံဒုံကြီးနဲ့တရားဥပဒေစိုးမိုးမှုများရှိဖြစ်သည်ဤသူလူထုတရားလုံးဆန္ဒအရနိုင်ငံတော်စီမံအုပ်ချုပ်ရန်အာဏာအာဏာအလိုက်သည်ဤသူလူတော်ကိုယ်လည်းများအနေဖြင့်ဤသူလူ၏ဆန္ဒကိုအကောင်အထည်ဖော်ရန်မဆောဆန်တော်ခြင်းဖြစ်သည်ဟုမြင်ရသည်လက်ရှိဆိုရအုပ်ချုပ်မှုစနစ်ခွေချုပ်ရင်းလင်းအောင်ကိုတပ်တည်ပြရရှိအမကူပါလီမန်ဒီမိုကရေစီအစိုးရအဖြစ်နိုင်ငံတကာမှအသိဉာဏ်ပြုတာတိမြန်မာနိုင်ငံရှိလက်ရှိအခြေအနေဒီပြည်သည့်အုပ်ချုပ်ကိုအခြေခံဥပဒေအာဏာချက်မှန်တော်လေအပြောင်းအလဲကာလကုတွင်ကြုံတွေ့ရမည်ဖြစ်သည့်အားပဲ့မှုများအာဏာလွန်ကဲမှုများကြောင့်ဤသူကမှရွေးချယ်ဆိုရတော့ကျွတ်တော်ကိုလည်း၌အရေးချင်းစွန့်ရတတ်သည့်တာဝန်ခံမှုအာဏာများသည့်တော့နိုင်ငံအတွက်လိုအပ်ချင်များအတွက်မြင်ရသည်မှတ်စေခို့ကြောင့်နောက်ရှိခွေဒီကိုအခြေခံအုပ်ချုပ်ပုံကိုမပြင်းစင်ရင်ဘုံဘုံစစ်မရည်ရည်စေတနာကာလပဲလို့ကျွန်ုပ်တို့နိုင်ငံကြီးခိုင်မြဲစစ်မှန်သောဖြည့်ရင်းငင်းငယ်ရည်နှင့်တရားဥပဒေစိုးရိမ်ကို၎င်းစစ်မှန်သောဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်လှုပ်ဆောင်ပြီးမြန်မာနိုင်ငံမှာဖြေစားလာပြီအစိုးရဥပဒေပြင်ဆင်ခြင်းဘုံဘုံအစ်ရည်စဲနိုင်မှာလားနိုင်ငံတော်၏အထွေထွေအချက်အလက်မှလုံးလုံးနိုင်ပြီကုတာမေကိုဤသူလူထုမှလည်းရည်ရည်ချေထားသောဤသူကိုယ်တိုင်များမှရည်ရည်ပြတ်သွားတာတာဝန်ယူဆောင်ရွက်ထိုင်မှာဖြစ်နေတယ်လို့အကြောင်းသဘောထားထုတ်ပြန်ပြတာပါပြီ။ဂျပန်နိုင်ငံရောက်ပြောင်းလဲမှနိုင်ငံတော်ကျူးကျူး။ဒီတော့ခုနှစ်ထုတ်ပြန်ခြင်းများကြာဖတ်ကြားပြီးတော့ဦးရင်ကြီးအထူးကျေးဇူးတင်ရှိပါတယ်။ဆက်လက်ပြီးတော့ပထမပိုင်းအစီအစဉ်ဤဘာပတိအမှန်ကျုံမှဒီကုန်းကျုံအမှန်စကားပြောကြားပြပါရန်လေးစားစွာတိုက်ချားပါရှင်။မင်္ဂလာပါ190ဒီအရောင်ဆုံးခန္ဓာကြောက်လာကြတယ်ကြော
ဂျပန်နိုင်ငံရောက်ပြီးတော့သူဘွားတိုင်းနာညီကိုများဂျပန်မှာရှိတဲ့ဖွဲ့အစည်းတွေမှာတောင်းရှိပို့ကိုများဂျပန်မှာရောက်နေတဲ့ကျွန်တော်ဂျပန်မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်။တစ်ဆက်တည်းမှာဒီခန္ဓာမှာအကြောင်းမျိုးရောက်ကျွန်တော်တို့အချိန်ကြီးမဆနိုင်တာဖြစ်နေတယ်။သူပဲတောင်းပန်ပါတယ်ဒီခန္ဓာဖြစ်ရအောင်ဖက်ဖက်ကနေပြီးတော့မှဝိုင်းမှုကူညီကြတဲ့လူအားငွေအားစိတ်ဓာတ်အရအားလုံးပါဝင်ခဲ့ကြတဲ့ဂျပန်ရောက်ဖွဲ့စည်းပြီးရတဲ့မောင်နှမများအားလုံးကိုဒီနေ့အထူးပဲကျေးဇူးတင်ဆက်ပါတယ်ဆက်ပြီးတော့ပါတယ်ဒူဂျာ290ပြည်ပြည်တော်စုဒီခန္ဓာမှာကျွန်တော်ပလောင်တိုင်းသားဥနေနဲ့မတရားစကားပြောချင်ပါတယ်သူဒီဖြစ်ဒီပြည်တော်စုပေါ်ပေါက်လာဖို့ပြည်တော်စုစတင်ထူထောင်စင်တာကဆိုရင်ကျွန်တော်တို့ဒီတအားပလောင်တိုင်းသားတွေဟာဥစကရေအပောင်းခဲ့တူဖြစ်ပါတယ်တမိုင်းဝင်ပြည်လုံးအခါနာမှာကျွန်တော်တို့တအားပလောင်ဆိုပါကြီးတောင်ဝင်ဆိုပါကြီးဟာတဘာပရိယာဒီဘုရားအဓိကခါနာနဲ့တောင်ဝင်ဆောင်ရွက်ပြတာရှိတယ်အဲ့ဒီအချိန်မှာဆိုရင်ရှမ်းပြည်ဆိုပါမြောက်ကောင်စီရဲ့ဥက္ကဋ္ဌတွေနဲ့တောင်ဝင်ဖြစ်ခြင်းဖြစ်တယ်အဲကြောင့်ဒီ290ဒီခါနာမှာကျွန်တော်ပြန်လည်းမှတ်ရပြောချက်ဖြစ်ပါတယ်။တစ်ဆက်တည်းမှာကိုယ်စလေတော်တွေအတီးဆွေးနွေးလိုက်ကြတော့ကျွန်တော်နိုင်ငံအနှစ်90ကျော်ဖြစ်နေတဲ့ပြည်ရေးစစ်မီးဟာဒီကနေ့ချင်းဆက်လက်တောင်းနေစေတဲ့အားလုံးအတီးပဲဖြစ်ပါတယ်။ကျွန်တော်နိုင်ငံရဲ့လွတ်လပ်ရေးအတီးပွင့်တာဒီကနေ့ချင်းကျွန်တော်တို့ပြည်တော်စုသားတွေရန်ခံစားခြင်းရှိတယ်။ကျွန်တော်တည်ဆောက်ခြင်းနဲ့စနစ်ကျွန်တော်တည်ဆောက်တဲ့ပြည်တော်စုရဲ့အာသာရင်းကိုယ်စတဲ့ဒီဒီအနေဆွေးနွေးလာတဲ့အတိုင်း2008 principle ချီကံဦးလေးတိုင်းပါချီရံကာစီပါလေဒါကြောင့်ပြင်ဆင်တာပဲဖြစ်ဖြစ်အစ်စ်ရွေးစဲတာပဲဖြစ်ဖြစ်ကျွန်တော်တို့ကိုယ်တိုင်ရွေးချယ်လိုက်တဲ့လွတ်တော်ပူဇော်လေးကျွန်တော်တို့ပြည်တော်စုတားရအားလုံးတောင်းရှိပါလေဒီကိုသူပြောလို့လားကျွန်တော်တို့ဒီပြည်တော်စုကြီးဟာအဖက်ဖက်ကနေဖြက်စီကံဖြက်စီကံရွေးပြီးတော့မှဒီကနေ့ချင်းဒီကျွန်တော်တို့ကြည့်ရဒီပြည်တော်စုတွင်းထဲမှာစိတ်ညံခံစားဆန္ဒမြေဆက်ဖြစ်ဒါကြောင့်ပြည်တော်စုဒီဆောက်ခဲ့ကြတဲ့ပင်လုံးမျိုးဆက်ခေါင်းမောင်တွေအားလည်းတယောက်ပြည်တယောက်ကွယ်လွန်ထောက်ခဲ့ကြပါတယ်ဒါကြောင့်ဒီကနေ့တမိုင်းပေးအခုံးပြောင်းတောင်းအောင်ကျွန်တော်တို့လက်ထဲမှာတောင်းလာပါပြီကျွန်တော်ဒီဆောက်ကိုလည်းစနစ်ကျွန်တော်ဒီဆောက်ကိုလည်းပြည်တော်စုစစ်မှန်တဲ့ပြည်ရေးငင်းချမ်းကြီးကိုကျွန်တော်တို့တည်အားလုံးအားလုံးညီညီညွတ်ညွတ်နဲ့ဒီဇိုင်းမှမှကျွန်တော်တို့ပန်းနဲ့ရောက်တဲ့အထိညီညွတ်နဲ့ကြိုးစားပါချောက်ပါစို့တိုက်တွန်းဒီကုန်းချုပ်ပါအားလုံးချစ်ရှင်ပါတယ်ဒီကုန်းချုပ်မှာကျွန်တော်ပြောချက်ပေးသွားတော့တပတ်တီဦးမှချုပ်ပါထူးကျေးဇူးတင်ရှိပါတယ်ချိန်ခက်ခဲရဒီတော်စုနဲ့ခန္ဓာပြဿနာတွေအတွက်လူရှင်များဂုဏ်ပြုလက်မှတ်ပေးတဲ့အစီအစဉ်ဟာဒီလိုနိုင်တော်ရဲ့အတွက်တောင်းပန်ပါတယ်ရှင်။ရေလို content တွေတက်ပုံရိုက်ချင်တယ်ဆိုတော့ဒုတိယပိုင်းအစီအစဉ်နဲ့ပထမပိုင်းအစီအစဉ်ကြားမှာဒီ stage မှာတက်ပုံရိုက်လို့ရပါတယ်။အစီအစဉ်နံပါတ်9ရောက်ပထမပိုင်းခန္ဓာအစီအစဉ်အောင်မြင်စွာပြီးဆုံးကြောင်းတင်